မေလ25ရက်နေ့ဂူလိုင်၌လူဒန်းထားသောဝတ္ထုပစ္စည်းများကိုသိမ်းယူခြင်း1958မေလ4ရက်လူမျိုးသူမျိုးသားတို့သည်မေရော်အားမိမိတို့ထက်သန်သောတရားကြီးညိုခြင်းအထိမ့်မှတ်ဖြစ်စေခြင်းကဆရာတော်ထံမှ၎င်းယဟန်ဖုန်းတော်ကြီးတို့ထံမှ၎င်းအခွင့်မရဘဲဂူလိုင်ကိုဖျားကြောင်းပြုလုပ်ကြလေသည်ဂူလိုင်ကိုဖျားစဉ်ဆောက်လုပ်ပြီးမှကာကြက်စင်တုပြုစုတိုင်းစိတ်ပတိစသောဖျားကြောင်းနှင့်ဆိုင်သည့်အရာတို့ဖြင့်မွမ်းမံကြလေသည်နေ့စဉ်နေ့တိုင်းပရိသတ်တို့သည်ထိုအရ၌ဖျောင်း၌ထွန်းညီ၍ဓမ္မသခြင်းတို့ဖြင့်ကျူးဧကြ၏မေရော်မာရိယ၏တကူတော်အားဖြင့်ယောဂပျောက်ကင်းသူတို့သည်ကျေးဇူးတင်ခြင်းလက္ခဏာပြအံ့သောငါလူဘဝထုတို့ဖြင့်ဂူလိုင်ကိုကြွယ်ဝစေကြသည်မေရော်သည်ထိုအရ၌ဖျားကြောင်းအလိုတော်ရှိတော်မူသည်ဖြင့်ဖျားကြောင်းဆောက်လုပ်ရန်ရည်ရွယ်၍ရွှေငွေများကိုလည်းလူဒန်းချလေ၏ဂူလိုင်ကိုတာဝန်နှင့်ဆောက်ရှောက်မည်သူမရှိတော်လဲထိုလူပစ္စည်းများကိုမည်သူတဦးတယောက်မှခိုးယူခြင်းမပြုချေဂူလိုင်၌ထင်ရှားတော်မူခြင်းများကိုယုံကြည်သောလူအပေါင်းတို့သည်လူထားသောရာဝတ္ထုများကိုသိမ်းယူရန်ခရိုင်မင်းကြီးကဂျာကော်မီအားအမိန့်ပေးထားကြောင်းကြားရလင်ကြားရချင်းတော်မီလောင်တကဲ့သို့သတင်းသည်တအိမ်မှတအိမ်ရက်ွက်တစ်ခုမှတစ်ခုတမြုပ်လုံးပြန့်နှံ့၍မခံမရနိုင်အောင်လှုပ်ရှားထကြွခြင်းဖြစ်လေ၏ထိုမတရားသိမ်းယူခြင်းသည်အလွန်ကြောက်မက်ဖွယ်စွာဖျားသခင်ကိုထိခိုက်ကျွန်းလွန်တော်မူဟုယူဆလျက်ကြီးစွာသောကြောက်ရွံ့တုန်လှုပ်ခြင်းဖြစ်ကြ၏ကျွန်ုပ်တို့အကျိုးအတွက်ကျွန်ုပ်တို့မျိုးတို့ဆင်းကြွလာသောတကူတော်များပြတော်မူသောသခင်မအားထို့သောမလေးမခံပြုလုပ်သည်ကိုလက်ခံကြမည်လောထိုရှက်ဖွယ်ပြုမှုခြင်းသည်ဖျားသခင်အမျက်တော်အမှန်တက်တော်မည်ဟုဆိုကြ၏ဂူလိုင်မပစ္စည်းများကိုသိမ်းယူမည်ဟုသောသတင်းကြောင့်ဒေါသအမျက်မချုပ်တီးနိုင်၍ထိုမတရားသောအမှုကိုမခံနိုင်ကြသဖြင့်မြို့နယ်တစ်ခုလုံးလှုပ်လှုပ်ရွရွဖြစ်လာလေသည်ဖျိုင်မင်းကြီးအမိန်မထုတ်မီကပင်လူဖုံးတော်ကြီးများကပရိသတ်တို့အားသင်တို့သည်အစိုးရတို့ကမာယွန်းစေကမူငြိမ်ဝတ်စွာနေ၍အစိုးရအမိန်ကိုလိုက်နာကြရမည်သင်တို့သည်ထကြွလှုပ်ရှားခြင်းအပြင်ထင်ရှားခြင်းအမှုကိုဖျက်ဆီးရရောက်လိမ့်မည်ထိုမှုကိစ္စသည်မေရော်၏အမှုကိစ္စအမှန်ဖြစ်လင်မိမိဂုဏ်တော်ကိုထင်ရှားစေခြင်းကလူလီသည်မရှိအောင်စီမံတော်မူလိမ့်မည်သင်တို့သည်အစိုးရအာဏာကိုခုခံခဲ့လင်မေရော်ကိုမယုံကြည်ရာရောက်၍မေရော်ဤတကူတော်ကိုလည်းအာမကိုရာရောက်လိမ့်မည်။တရားတော်အတွက်အသက်ကိုအသေးခံကြသောသူတို့သည်အစိုးရအာဏာကိုဖိစံကြသည်မဟုတ်။အာဏာကိုခံကြသောကြောင့်အောင်မြင်ကြ၏။ဖုန်းတော်ဂျီဖာသာပီရာမစ်သည်မိမိအုပ်စုရှိဘာသာသူတို့အပေါ်၌ဩဇာကောင်းတော်လဲဤကိစ္စ၌ပရိသတ်တို့သည်ဒေါသကိုမချုပ်တီးနိုင်ကြသဖြင့်လှောက်ရှားထကြွမှုကင်းမည်ကိုရည်သူမှမဆိုနိုင်ပေ။ဂျာကော်မီသည်ခရိုင်မင်းကြီးအမိန်တိုင်းဂူလိုင်မဝတ္ထုများကိုတည်ယူရန်လူများထမ်းရွက်၍နိုင်မည်မဟုတ်သောကြောင့်လဲနှင်တင်ရန်စာရိုက်မှစာပို့သောမြင်းလဲကိုအခပေးပါမည်ဟုပြော၍ငါ၏စာရိုက်မှုကဤကိစ္စအတွက်ကျွန်ုပ်မြင်းကိုမငားနိုင်ပါကျွန်ုပ်၏မြင်းသည်စာပို့ခြင်းမြင်းသာဖြစ်ပါ၏ဤအလုံမျိုးကိုလှုပ်တော်မည်မဟုတ်သင်၏အလုံမျိုး၌ကျွန်ုပ်နည်းငယ်များမပါဝင်နိုင်ပါကျွန်ုပ်ကိုတရားဆွဲလို့လင်ဆွဲတော်ဟုပြန်ပြောလိုက်၏လူမျိုး၌ငားလိုက်သောမြင်းထားများစွာရှိ၏ဂျာကော်မီသည်တမျိုးလုံးလှဲ့လည်၍ငားတော်လဲမြည်သူများလိုက်မြည်သူမရှိသူ၏လက်အောက်အမှုတန်းများနှင့်ယထာရှိသောအိမ်များသို့သွားငားနေသည်ကိုမြင်သူတို့ကမကျေနပ်သောမျက်နှာနှင့်ကြည့်နေကြပြီးညာသင်ပေး၍တယုံနေကြ၏ဤခီးတို့ကလေးအတွက်တမျိုးလုံးလှဲငား၍မရလင်လဲက30ပေးမည်ဟုပြော၍ငါ၏ထိုစကားကိုကြားကြသောအခါဤခသည်သခင်ယေရှုကိုရောင်းသောဖိုးငွေပါတကားဟုတယော၍ပြောကြပြန်၏နောက်ဆုံး၌ဖျားမန်တရားမမသိသောအမျိုးသမီးတယောက်ကိုဒံငွေများစွာတက်မည်ဟုချိန်ချောက်သဖြင့်ထိုအမျိုးသမီးလဲနှင့်မြင်းကိုရလေ၏ထိုအမျိုးသမီးသည်ရာဇဝတ်မှုကိုကြည်ရှောင်ရအောင်တို့တည်းမဟုတ်တရားစွဲဆိုခြင်းမခံရအောင်သာလျှင်အလွဲသာ၍မိမိလဲကိုငားတော်လဲအိနီးချင်းတို့သည်မခံနိုင်သောသဘောနှင့်သူမအားဖျားသခင်ကိုထိခိုက်သောအမှု၌သင်၏မြင်းနှင့်လဲကိုငားသင့်သလောဟုပြော၍ကဲ့ရဲ့ပြစ်တင်ကြလေ၏ဂျာကော်မီသည်ဂူလိုင်တို့သွားရလမ်းတလျှောက်၌ရာဇဝတ်သားများနှင့်အတူ
ပစ္စည်းများကိုတည်ယူရန်သွားတော်လဲနေနာကလိုက်သွားလေ၏။ညာစွာသောပရိသတ်တို့သည်စိတ်ငြိမ်စွာနေကြတော်လဲအတွင်းစိတ်၌ကြီးစွာသောအမျက်ဒေါသထားလျက်မခံလိုသောစိတ်နှင့်နောက်ကလိုက်ကြကုန်၏။လဲသည်ကြောက်ဆောင်သို့ရောက်တော်လဲကုလိုက်အနီးနာသို့မချိကနိုင်သောကြောင့်ခဝေဝေကရရလေ၏။ကုလိုက်နှင်း၌ဟိုဘက်ဒီဘက်ဖဲကျိုးများဖြင့်စီထားသောကြောက်ပန်းရွက်များဆင်းရဲထားသောခုံမော်တွင် ထွန်းညှိထားသောဖျောင်းနိုင်များရှိကြ၏။ရေပေါ်မှာလည်းခရစ်စုတိုင်းများ၊မေရော်၏ဆင်းတို့များ၊ရုပ်ပုံကားများ၊စိတ်ပရီးများ၊ဆွဲကြိုးများနှင့်အခြားရွှေတစအမျိုးမျိုးခင်းလျက်ရှိကြ၏။အချို့သောနေရာများ၌မေရော်သခင်မှာရုပ်ပုံကားချက်အောက်တွင်ကောဇောများခင်းထားလျက်ရှိ၏။ပန်းစီပန်းထုပ်များလည်းအနှံ့အပြားရှိ၏။ရေကြီးပေါ်ရှိချင်းတောင်းနှလုံးသုံးလုံးထဲ၌လည်းကျင်းငွေပတ်စံများနှင့် ရွှေတင်းကားများလည်းရှိကြ၏။ထို့ပစ္စည်းများသည်မြင်းများလောက်ဟိုးတန်တော်လဲမေရော်၏ပစ္စည်းဟုသဘောထားကြသဖြင့်မြည်သူတဦးတယောက်မှမယူဝန်ကြ။ဂျာကောမေသည်ဂူလိုင်အဝ၌ရှိသောလက်ရန်ကိုကျော်လွှားရွေဂူလိုင်ထဲသို့ဝင်သွားသောအခါသူ၏စိတ်၌မငြိမ်သက်သောလက္ခဏာသည်သူ့မျက်နာပေါ်၌ထင်ရှား၏။ရာဇဝတ်သားများနှင့်ပရိသတ်တို့သည်ဂူလိုင်အရှိကဝိုင်းရံလျက်တိတ်ဆိတ်စွာနေကြကုန်၏။ ဒေါသကြီးစွာထနေသောပရိသတ်တို့၏တိတ်ဆိတ်စွာနေခြင်းသည်ကြောက်မက်ဖွယ်ရာဖြစ်၏။ဂျာကောမီသည်ရှေးဥစွာချင်းနောင်း၌ထည့်ထားသောဖျောင်းနိုင်မိများကိုငြိမ့်မုတ်ပြီးမှခရစ်စုတိုင်းကောဇောများကားချက်များနှင့်စိတ်ပရိစသောလူဘွေရာဝတ္ထုများကိုတစ်ခုပြီးတစ်ခုကောက်ယူ၍လဲပေါ်သို့တင်ရန်ရဲဖွဲ့များလက်သို့အလိုက်၏။ရဲဖွဲ့သည်အထက်လူကြီးများစေခိုင်းသောကြောင့်လုပ်ရသောလဲ သူတို့ကိုယ်တိုင်ကမေရိုကိုတရားကြည်ညိုခြင်းရှိ၏။မေရိုကိုယ်တိုင်ထင်ရှားပြသောဌာနတကူတော်ရေထွက်၍ညာစွာသောယောဂါတို့ကိုကြောက်ကင်းစေသည့်တန့်ရှင်းသောဌာနကိုယိုသည်ကိုင်းညွတ်ခြင်းရှိကြသောကြောင့်စိတ်မပါဘဲလှုပ်ကြရ၏။လဲပေါ်သို့ပစ္စည်းများကိုတည်ပို့တင်ဆောင်ကြသောအခါသူတို့သည်မျက်နာမသာညှိုးငယ်ခြင်းကိုပြကြ၏။လဲသည်ဂူလိုင်နှင့်ခက်လန်းလန်းမှယက်နေသဖြင့် ပစ္စည်းတည်သောရဲအဖွဲ့သည်နိုင်အောင်မတည်နိုင်၍ဂျာကောမီကကားချက်တစ်ခုကိုယက်နေသောလူငယ်တယောက်အားလဲပေါ်သို့တင်ရန်ပေး၏။ကလေးသည်လမ်းယူမည်ပြုစဉ်အနီး၌ရှိသောလူတယောက်ကဟဲ့မိုက်သောကလေးမလုံနှင့်ဖျားနှင့်ကိုတံပေးလိုက်မည်ဟုပြော၏။ကလေးသည်ဖျားသခင်တံပေးလိုက်မည်ဟုသောစကားကြောင့်လက်ကိုပြန်ယုတ်လိုက်၏။ဂျာကောမီမှာအဆက်ကွဲအကျိုးမဲ့ဖြစ်လေ၏။ ဂျာကောမီသည်လူတို့ကိုကြောက်ရသဖြင့်ပစ္စည်းများကိုမြင်နိုင်သမျှမျက်အောင်ယူပေးနေ၏။ပန်းစည်းတစ်စီးကိုအဖိုးမတန်သောအရာထင်မှတ်၍ဒါဝင်မြစ်ထဲသို့ပြစ်ချမည်ပြုစဉ်လူတို့ကအော်လိုက်သဖြင့်မပြုတ်ဝန်းတော့ဘဲလဲပေါ်သို့တင်လိုက်ရ၏။လူတို့သည်ဒေါသကိုအထူးချုပ်တီးထားရသောကြောင့်ဒီထက်ပိုမိုး၍မခံစရာတွေ့လာလျှင်လှောက်ရှားထားကြတော်မူခဲ့သို့ဖြစ်နေ၏။မေရိုသခင်မှဆင်းတူတော်တစုသည် ဂျာကောမီ၏လက်ထဲတွင်မတော်တဆကွဲသွားရာလူပရိသတ်တို့အောင့်ထားသောဒေါသသည်အပြင်သို့ထွက်ပေါ်လာ၏။ဂူလိုင်၌ရှိသောလူဝယ်ပစ္စည်းများကိုတင်းယူပြီးနောက်ဂူလိုင်ကိုကာထားသောလက်ရန်ကိုဖျက်ရန်ပစိန်ကိုတောင်းသောအခါညီသူကားများမပေးသဖြင့်အနီးနားရှိဆက်ယုံသို့ကိုရိုင်းသွားပြီးလင်ထင်းခွဲသောသူများထံမှတောင်းတော်လဲမရ။ခဝေဝေးရှိသောအခြားလူတယောက်ထံသို့သွား၍တောင်းမှသာလင်ရ၏။ ပစိန်ရလင်ရခြင်းဂူလိုင်တို့ပြန်လာပြီးမှထိယုံများနှင့်ပျက်စီးနိုင်သောလက်ရန်ကိုအာကြီးနှင့်နှစ်ချက်သုံးချက်ရက်၍ဖျက်လိုက်ရာလူတို့ကြည်သည်သွေးဆူလာလျက်မိမိတို့၏မခံနိုင်ခြင်းကိုတပြိုင်နက်အော်ဟစ်၍ဆန်းနှပြလိုက်ကြ၏။လူတို့ကြည်တခဲနှင့်ဒေါသတန်ကိုကြားလိုက်လျှင်ဂျာကောမီ၏မျက်နာသည်ဖြူဖက်ဖြူရော်ဖြစ်၍ကြောက်ရွံ့ထိတ်လန့်လာ၏။ဂျာကောမီသည်ပရိသတ်တို့ဒေါသကိုမချုပ်တီးနိ
ညူးငယ်သောမျက်နှာနှင့်ကျွန်တော်သည်ဤလောက်ကိုကျွန်တော်သဘောတိုင်းလောက်ခြင်းမဟုတ်ပါအထက်အစိုးရ၏အမိန့်အာဏာကိုမလွန်ဆန်နိုင်၍ခရိုင်မင်းကြီးစေခိုင်းသည်ကိုမလုံမနေသောကြောင့်လောက်ရခြင်းဖြစ်ပါသည်ကျွန်တော်အပေါ်မှာအပြစ်မယူကြပါနှင့်ဟုတောင်းမှန်စကားဆိုလိုက်၏ထိုစကားကိုကြားသောအခါပရိသတ်တို့ကငြိမ်ငြိမ်နေကြစို့အနိုင်အထက်မပြုနှင့်တော့ထိုကိစ္စကိုဖျားသခင်လက်အလိုက်ကြစို့ဟုတယောက်ကိုတယောက်ချင်းချင်းပြောဆိုကြကုန်၏က
ူလိုင်းမှသိမ်းယူသောပစ္စည်းများကိုဂျာကော်မီသည်ယူနီစပယ်ယုံသို့ပို့ဆောင်၍မိမိပိုင်ပစ္စည်းများကိုယူနီစပယ်ယုံသို့လာယူကြပါဟုမြို့ထဲ၌မောင်းခတ်ကြေညာလေ၏။ထိုကြေညာခြင်းကိုကြားရသည်နှင့်တပြိုင်တည်းအမျိုးသမီးတို့သည်သူထက်ငါအလင်အမြန်ယူနီစပယ်ယုံသို့သွားကြ၍မိမိပိုင်ပစ္စည်းများနှင့်မဆိုင်ပိုင်သောပစ္စည်းများပါဂျာကော်မီသိမ်းယူသွားသောပစ္စည်းအလုံးကိုတခုမကြံယူလာပြီးမှဝမ်းမြောက်ဝမ်းသာအောင်မြင်ပါပြီဟုဟစ်ကြော်ကြလျက်ဂူလိုင်းမှာပြန်ထားကြလေ၏။ဂျာကော်မီဖြက်စီးသွားသည်များကိုလည်းပြန်၍ပြုပြင်ကြ၏။အရင်ကကဲ့သို့ဂူလိုင်းကိုရာဝတ္ထုများနှင့်မွမ်းမံချဲလဲဆင်ရင်ပြီလင်အသစ်ထူထောင်ထားသောဖျားစင်ပေါ်၌ဖျောင်း၌မီးများထွန်းညိလျက်အာလုံးဒူးထောက်၍ဓမ္မသခြင်းများဖြင့်မေတော်ကိုချီးမွမ်းကြကုန်၏။ခရိုင်မင်းကြီးသည်မိမိပေးထားသောအမိန့်ကိုမလေးစားဘဲအမျိုးသမီးတို့သည်အပြုမှုအားဖြင့်တော်လန်ကြသည်ကိုကြားရ၏။သို့သောအမျိုးသမီးများနှင့်တူဖက်၍တိုက်ခိုက်လျင်တယောဝေယသာဖြစ်ရတော်မည်ကိုစင်ကြင်စဉ်းစားလျက်နောက်ထပ်အမိန့်တစ်စုံတရားမှမထုတ်တော်ပေ။သို့တော်လည်းဂူလိုင်း၌ကက်လူထားသောငွေများကိုမူကားညတိုင်းညတိုင်းသိမ်းယူ၍အစိုးရငွေတိုင်း၌သိမ်းထားရန်ညွှန်ကြားလိုက်၏။နောင်နောင်ဖျားကြောင်ဆောက်လုတ်သောအခါထုံငွေအလုံးစရာတော်လက်သို့ရောက်လေ၏။နောက်တနေ့တွင်ပရိသတ်တို့၏နှလုံး၌အထူးကြည်နူးွယ်ကောင်းသောအချက်နှစ်ခုကြားရသည်မှာမြင်းနှင့်လဲကိုငားသောအမျိုးသမီးသည်ညှင့်သောနေရာကကြား၍နံရိုးတစ်ချောင်းကျိုးလေ၏။အစိမ်ကိုငားသောသူသည်လည်းကြိတ်ဆုံကြောက်ဆင်းရာတွင်ထိုကြောက်ကြီးသည်ခြေပေါ်သို့ကျ၍ခြေနှစ်ဖက်စလုံးကျေးမွကျိုးပတ်လေ၏။ထိုဖြစ်ပျက်များကိုရှုမြင်ကြသိရသောသူတို့သည်ဖျားသခင်တန်ခတ်တော်မူသည်ဟုယုံကြည်ကြ၏။ခရိုင်မင်းကြီးမူကားဖျားသခင်တန်ခတ်တော်မူသည်ကို၎င်းအံ့ဖွယ်သောယောဂပျောက်သည်ကို၎င်းမယုံကြည်သောကြောင့်ထိုဖြစ်ပျက်များကိုအေးမယူဘဲလူညို့ဖုံးတော်ကြီးသည်ဗနက်တတာအားကာကွယ်ဆောက်ရှောက်နေသည်ကိုသာအေးယူ၍စိတ်မချမ်းသာရှိလေ၏။နတ်ဆို၏ပရိယစင်ခြင်းမြောက်သည်လူ၏အတူပါကိုခိုးတဲ့ကဲ့သို့နတ်ဆိုးသည်လည်းဖျားသခင်အတူပါကိုခိုးလေရှိသည်ဟုကြံတတ်စရာတူပြောသည့်အတိုင်မေရောမာရိယ၏ထင်ရှားတော်မူခြင်းကိုနတ်ဆိုးသည်အတူခိုးလေ၏အထက်ဖော်ပြသည့်အတိုင်ဖေဖော်ဝါရီလ19ရက်နေ့ကဂူလိုင်းမသူငယ်မပြန်ပြေးရန်ပြေးဟက်ပြေးဟဲဟုအော်ဟစ်၍ခြောက်လန့်ခဲ့၏ထိုချိန်တွင်မေရောတခါတည်းစောင်းကြည့်ကားများနှင့်ထွက်ပြေးရ၍ထင်ရှားတော်မူခြင်းများဖြစ်ပျက်သည်မကာလပလုံမလာဝွင့်တော့ချေတို့ရာတွင်နှက်ဆိုးသည်မိမိနေရာဟောင်းကိုမစွန့်လို့၍ထိုနေရာကိုပြန်ရရန်ကောင်းငင်ဘုံသာတကြားဟန်ဆောင်လျက်သူတော်ကောင်းတို့ကိုပင်လှဲ့စားဖျားယောင်းခြင်းကတတ်နိုင်သည်မကြိုးစားအားထုတ်တော်မူ၏မာရိယအမည်တွင်သောမိန်းကလေးတစ်ယောက်သည်လူ့မြို့အောက်ပိုင်း၌နေထိုင်၏ထိုမိန်းကလေးသည်ဖျားတရားကြည်ညို၍အမြဲတီလာဆောက်တည်နေ၏တနေ့တနိုင်ဂူလိုင်းမှာဆုတောင်းမြတ်တာပြုနေစဉ်ကြောက်ဆောင်အောက်ကကောင်းငင်မုံသားတို့အတန်ကဲ့သို့တာယာနှစ်သက်ဖွယ်သောတချင်းတန်ကိုကြားရလေ၏ကြားလင်ကြားချင်းသူမသည်ရစ်မှု၍မိန်းစေတတ်သောဆေးကိုတောက်ပြီးတကယ်သို့မိုင်မိုင်တွေ့တွေ့ဖြစ်၏မြို့သို့ပြန်သွားပြီးမှဂူလိုင်း၌သူမတွေ့ကြုံခဲ့သမျှကိုဝမ်းမြောက်ဝမ်းသာပြန်ပြောလေ၏သူမကြားရသောအတန်သည်အလွန်ချိုမြတာရသောကြောင့်ကောင်းငင်မုံကအတန်ဖြစ်နိုင်သည်ဟုထင်နေလေ၏ထိုအတန်များကိုတဖန်ကြားရလိမ့်မည်ထင်နေနောက်တရက်ဂူလိုင်းသို့သွားပြန်လေ၏ပရိစိတ်နေစဉ်မနေ့ကကြားရတဲ့ကဲ့သို့တာရသောအတန်များကိုရှေးဥစွာကြားရပြီးမှရုတ်တရက်မညီမညွတ်နားခါစေသောနာညီးစေသောအတန်များကိုကြားရပြန်၏ထို့နောက်တရိစံများမြည်တဲ့ဟောက်တန်းအချင်းချင်းတိုက်ခိုက်တပ်ပုတ်၍မြေကြီးပေါ်မှကိုခန္ဓာကျသောအတန်များကိုလည်းကြားရ၏ထို့နောက်ညင်းညူတန်းပြင်းထန်သောအမျက်ဒေါသတန်းရိုင်းဆိုင်သောတားရတရိစံများကြိုက်ခဲသောအတန်များကဲ့သို့အမျိုးမျိုးရောပြွန်းသောအတန်များကိုကြားရပြန်၏ထို့သို့ကြောက်မက်ဖွယ်သောအတန်များကိုကြားရသောအခါမိန်းကလေးသည်ထိုက်လန့်ကြောက်ရွံ့၍တကိုယ်လုံးတုံတုံရီရီနှင့်အိမ်သို့ပြန်လာ၏ထို့နောက်၎င်းကျောင်းများကိုပျော်ရိုင်းကြောက်လန့်ခြင်းအားကြီးလာသောကြောင့်တကိုယ်လုံးတုံလုံး၍သူမ၏မျက်နှာဖြူဖက်ဖြူရော်ဖြစ်လာ၏
Igedo now shut chin canyado durule shi cha dei. Then pay cor yada deaudi. Lut nyo do laya. Ma salbe kulain shido chetwado ka. Gauno bada duri tones and die. Auto chui krusu matai. Toka. Yodia shound the king. Tools and jamapoe gauno milong judi. Do bodo jayu. Do go pong o mili. Do the joza badole shido lem do nai. Now do lem so nai. Tony arimim ye jiboma. Then ye yai tabi the ghetto. Malomishan I nobby. Toka mero go tenda yu dudia jay. Krusu da laya. Milong the jamapoe do a tene bogwe the pin. Mountain deep yu. Say so then, share more than, they all then jugu jaya e. Tailand don't look chin aji do jow, to your daddy, ain't no linen swap ye be ma, mimi jong jaya do, chipja jugu, pure jali e. Esther ready le, not so ye breer sin jingu, alpa dan ye da e. To do the, mimi swim yo da jim yane, to need the night, gulai no doya. Josephine so do mink lady out the, gulai name minimu we ring. A jotally and needy go near ye. Duma imyanadi, Bennett a die imyana gedu, a yamutra dole, Nago bagrita, die ye la bai. Lena pago shay ye, jido, the rajinu gin and ye do a suit down ye. Duma imu yadi, cassasa, cut down no pye ye. Bennett a da gedu, the imu gin, yin the chim shibe. Esther any a porro di, to mingle gom yin ja do ka, an olie, nalong ji nu pili. Gulain shen I do tau su dang yue, luweb di sinya, luden ge jai. She uswa Esther ready, gong yin ga sen la do yu ba yung go, bennet a da gedo, to mingle gom yin di hu chen mi de yi. Japan di cha zwa sen la ji do ka, bennet a da mia do yu ba yung ne, mdru hu na le la yi. Gulain jobja dima. Geno di, Benetta da gulaima suit down is in. Gang in the Bimyao chin can ya be the ghetto, nia e. Josephine go nia jimuga. And I think of my deba. The zone they are two charge machine. Benetta die a pure moody. Gang in monan in to e. Josephine muga. Two charter don't look champion. Mimi go go a so me at the ghetto chin e. Esther a ten yen jam mandy who so ya be me. Josephine di, the rajinu jin shi yue, gulain do su daum ya da piu yen toa li shi yi. Benetta da yi bong tu yu mi ijen nengen yam shi. Duma miya do yu ba yong di, gao ngay nga la di hu chen yue, le nga gao sa yue gulain do toa pi ma. Miya do yu ba yong di, ma jen jie, ma liao pa pi di gu mi li, toa la yen yas se li yi. Cha a chao ntku ma, Lut mu ma, sanane yue, she tung at the outi. Gulai no doya ma len yue. Yen lo mia san bubi. Yen na bielie. Alone jao yon no la canane, bien di la bili. A mi ying guin janai. Mimi go go, bia chali. Jao len a ji do jao. Jo de yas a ga mimi a pilai. A do jao ma, jao yon chen bia yue, bio bia di ma. Jeno di pom yan in gulai nai mia da so bi na. Jao sang mu mi yue. Gulai tatu jilaya. La paswa wusen tado de kema to udi. Genosi do lani digo, niai. Dumai la maune, go out bindi. Me maundo day night ten night pongwelia she. Alunji dom yellow me gene. Genogo side jiwe. Gai saro mi gedo tenyai. Dudi, naso chili mi go, timye yue. Migin tando jilaya badi, who jolly. Tenido kale, shinne yue shi dunge mali diaudi, gulai shi nai su down li ane sendre. De kudo yu ba yongo mien li do, yu mi ni do du ghe du pi yue a jo sui li. Baza puin ha liye, shi mo ni ya ma, jo di ye, nye tre pe du ta du a yue, yi za duin kana ye bi, nye tre du ba le len di lin za du a li. I ghe du pi di gu, du ma gulai na ma li nai. Igedo ben na sui nao shat chen kanyado dungeru amya ben shi cha te yi. To dungeru di, na su nao shat chen kanyado ka, dugo lo nghe pya mi de gedo, kai kai dong ne cha yi. Nyea di iya ga le, mero maria lulu, dan su se lulu, dan petru lulu, dan polu lulu mien cha ya yi.
ရင်ရပြီးနောက်အိမ်တို့ပြန်လာကြတော့ခါထိုသူငယ်တို့သည်အကြောတက်တွတ်တတ်တော်သူကဲ့သို့တကိုယ်လုံးတုံလောက်၍ကွေးကောက်သွားကြ၏။လူဖုံးတော်ကြီးသည်ဤကဲ့သို့အဖြစ်အပျက်မျိုးမျိုးကိုကြားသည့်တော့ခါမေရော်ထင်ရှားပြတော်ကိစ္စတွင်ရှောက်ထွေးခြင်းဖြစ်စေခြင်းကနတ်ဆိုးဝင်ရောက်နောက်ဆက်သည်ကိုနားလည်၍မေလာတွင်တလင်းငွေတနေ၌ဩဝါရာစင်ပေါ်မှနေပြီး ကလေးသူငယ်များကိုဂူလိုင်းတို့မတွားစေရန်စောင့်ရှောက်ရမည်ဟုမိဘတို့အားတတိပေးနိုးဆိုလိုက်၏။ထို့နောက်ဆက်၍ပြောသည်မှာနတ်ဆိုး၏ကြံစီခြင်းသည်ဖျားသခင်စီမံတော်မူခြင်းကိုညီသည့်အခါမှမဖြစ်စေနိုင်ရ။နတ်ဆိုးသည်မာဆယ်ဘဲဂူလိုင်း၌ဖြစ်ပျက်သောအကြောင်းအရာများကိုခြေဖြတ်ရန်ကြိုးစားတော်လဲဖျားသခင်၏လိုတော်ဖြင့်ကောင်းငင်ဘုံပြင်မ၏ဘုန်းတော်ကုံတော်ချွန်းပပါလိမ့်မည်။ ယုံကြည်စိတ်ချရွေ့တာနေကြကုန်လောခရစ်တီယန်အပေါင်းတို့ဟုဖြစ်သည်။ဆုတောင်းကြဆိုအိုလုတ်သခင်မှာဂူလိုင်းတို့ဆုတောင်းရန်လာကြသောဖြောင့်မတ်သောသူတို့ကိုပင်နှောက်ရှက်နှိပ်စက်ရန်နှဆိုးအားခွင့်ပြုတော်မူတော်လဲထိုသူတို့၏ဝိညာဉ်ကိုဘေးအန္တရာယ်မဖြစ်စေရန်သခင်မသည်စောင့်ရှောက်တော်မူပေသည်။အကျွန်ုပ်တို့ကိုနှဆိုး၏လက်ပြားခြင်းတို့မပါဝင်ရန် ကွဲကာဆောင်ထိန်တော်မူပါ။ရန်သူ၏တကိုးကိုဖျားသခင်ချီနှောင်ထားတော်လဲလူတို့ကိုမကြမကြနှောက်ရှက်ရန်အခွင့်ပြုတော်မူ၏။ဆုတောင်းခြင်းအမှုအားဖြင့်၎င်းအသင်းတော်၏စီမံတော်မူချက်များကိုလိုက်နာခြင်းဖြင့်၎င်းထိုဆိုးရုံမှတော်သူကိုခုခံကာကွယ်တော်ကာလနတ်ဆိုး၏ခေါင်းကိုနင်းကြိတ်တော်မူသောသခင်မ၏ကွဲကာဆောင်ရှောက်တော်မူခြင်းကိုအထူးကိုးစားကြပါသည်။ ဂူလိုင်း၌ဘန်နက်တတာကိုအထူးဆောက်ရှောက်တော်မူသောဦးသခင်ပါ။ဘန်နက်တတာကိုအတူယူရန်ကြိုးစားသောကျွန်ုပ်တို့ကိုလည်းနှတ်ဆိုး၏ဖျားယောင်းလှည့်စားခြင်းနောက်သို့မပါဝင်ရအောင်ကာကွယ်ဆောင်ထိန်တော်မူပါ။အာမင်။အိုလုတ်သခင်ပါကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါ။